ต่อเลยไม่ได้ที่ป้าก็เลยตัวกูก็เล่นมาตัดหาตัดหาเอาลูกเอาลูกสิมาตัดหาที่ไหนไก่บ้านเอาลูกจ้ะเอาลูกเอาลูกสิมาตัดหาที่ไหนไก่บ้านเอาลูกจ้ะเอาลูกเอาลูกสิมาตัดหาที่ไหนไก่บ้านเอาลูกจ้ะเอาลูกเอาลูกสิมาตัดหาที่ไหนไก่บ้านเอาลูกจ้ะเอาลูกเอาลูกสิมาตัดหาที่ไหนไก่บ้านเอาลูกจ้ะเอาลูกเอาลูกสิมาตัดหาที่ไหนไก่บ้านเอาลูกจ้ะเอาลูกเอาลูกสิมาตัดหาที่ไหนไก่บ้านเอาลูกจ้ะเอาลูกเอาลูกสิม
နေထားရည်ဒီနေ့ကပုံးချုပ်ဒီအကျိုးပေါ်ကြောင့်နည်းနည်းဖြုတ်လိုက်ဖြုတ်လို့မရဘူးဖြတ်လိုက်ဖြုတ်ဟာဟာဒီကောင်ကဆရာကြီးဒီကောင်ကဒီမှာနော်ဒီကိုတတိထားကြည့်ဒီကောင်ကဒါကလင်မဟုတ်ဘူးတခါတည်းသူစပော့ရိုက်ပြီးတော့တွဲထားနော်အဲ့ဒီငုတ်တွေကျွန်တော်ပြတ်ထွက်သွားရင်နည်းနည်းချော့ရှိအငုတ်တွေမပြအောင်ကျွန်တော်ကြည့်တော့ကျွန်တော်ဒီတိုင်းမှကျွန်တော်ဆန်းတန်ရမ်းဆန်းတန်ခွိုင်ကအခုမပူတစ်ခွက်ကပူတစ်ခွက်ကမပူဆိုတော့ကျွန်တော်တို့မလုပ်မလဲဆိုတော့ခွိုင်ကိုအုံတိုင်းစီမယ်နော်အုံတိုင်းစီဆိုတော့ဒီမီတာအုံတိုင်းနဲ့တက်လာလားအုံတိုင်းစီမယ်အုံမတက်တော့ခွိုင်ခွိုင်ပြတ်သွားတယ်ဟုတ်ရှိအုံလေးနဲ့တင်ကြည့်လိုက်တင်ကြည့်လိုက်ပါဦးစလတာလှည့်လိုက်လှည့်ဖြည်းဖြည်းချင်းလှည့်တင်ပါလှည့်မရတော့မရတော့ဒီ ควายပြတ်သွားနော်ဒီ ควายပြတ်သွားဒီ ควายပြတ်သွားဆိုတော့ဒီ ควายကလဲတရားလဲစပရာပဲမလာဘူးမလာဘူးမရဘူးဘယ်လိုနည်းနဲ့မှမရနိုင်တော့ခလုတ်ခလုတ်ဆန်းကြီးတစ်ချက်တော့ပြရတယ်ခလုတ်ဆန်းအတန်လေးနားထောင်လိုက်မနော်အတန်လေးနားထောင်ခလုတ်ကကျွန်တော်ဒန်နီခလုတ်လို့ယူပါမယ်နော်ပုံစံလေးတောက်ပလန်ကြီးအဲ့ဒီမှာလိုက်နော်မှာကျွန်တော်လှည့်မယ်နော်ဟမ်အဲဒါဆိုခလုတ်ဖွင့်မယ်ကျွန်တော်လှည့်မယ်ဟုတ်လားအော်ရနော်အဲကောင်းမကောင်းလဲကျွန်တော်ဒီမှာကျွန်တော်မီတာနဲ့ထောက်ပြီးတော့ဆန်းလို့လည်းရတယ်နော်ခလုတ်ဝင်ထွက်ကိုလေးတယောက်ကကျွန်တော်လှည့်ပေးမယ်မီတာလည်းတယောက်တယောက်ကြည့်မယ်အဲခလုတ်တက်တယ်နော်ဒါခလုတ်ကကောင်းတယ်ဖြစ်နေတာကွိုင်ဝိုင်းအောင်ပြတ်သွားပြီဆိုတော့ဒီကောင်အဲဆိုဒီဘက်ကွိုင်ကျွန်တော်ဆန်းနေတယ်ဒီဘက်ကွိုင်ကျွန်တော်တို့ထိလိုက်ပါအုံတန်ကိုထရကွိုင်ကောင်းနော်တို့လည်းကျွန်တော်တို့ကွန်နက်ရှင်ကောင်းမကောင်းခလုတ်ကောင်းမကောင်းကျွန်တော်ဆန်းနေမယ်လို့ရတယ်မှာဝင်ထုတ်လို့ထောက်မယ်လက်ကြည့်ပါဦးအဲတက်တယ်အေးဟုတ်တယ်နော်အဲ့ဒါခလုတ်ကောင်းဒီထဲမှာသူက choose ပါဆိုနော်ဒါက choose တစားခံနေတယ်နော်ဒါပါရိုးရိုးရှင်းရှင်းပါနော်โอเคအဲ့ဒါတော့ဒီရပါဒယ်နီပါပဲနော်ဒါဒယ်နီ